ဒီနေ့ကတော့ချက်သားရေးလေးချက်ပါတယ်ချက်သားကိုဒီချိုးမှုရယ်စားရယ်မဆလာရယ်စနွေးမှုရယ်နဲ့ရောပြီးတော့နှက်ထားပါတယ်ချက်တော်အနီးရယ်အဖြူရယ်ဂျင်းရယ်စိမ့်မှုရယ်ရောပြီးတော့ထောင်းပါတယ်ဒါကတော့ချက်တော်ကိုညီမစီတက်ထားတာပါစီတက်တာတော့ခက်ကြကြလေးတော့စီတက်ပါတယ်ပုံမှန်တော့ချက်သားထဲမှာရောပြီးတော့နေပြီးတော့ချက်လို့ရပါမယ်ညီမတော့စီတက်ပြီးချက်တာပို့ကြိုက်ပါတယ်ပြီးတော့ဒီချက်သားလေးတွေကိုစီတက်ထားတဲ့ထဲကိုထည့်လိုက်ပါမယ်စီတက်ပြီးသွားလို့ရှိရင်တော့ဒီလုံးသားတဲ့ဟာပေါ့နော်ဒီချက်သားအရေးလေးနည်းနည်းလေးထည့်ပြီးတော့ပြန်ပြီးတော့လုံးပါမယ်ချက်သားကိုပြီးတော့ချက်သားကိုရေမြုပ်တဲ့အထိပေါ့နော်ရေထည့်လိုက်ပါမယ်ပုတ်ပတ်ဆူလာပြီပေါ့နော်ပုတ်ပတ်ဆူလာတဲ့အခါညီမဒီနောက်ထပ်ပေါ့နော်ရေထပ်ပြီးတော့ထည့်ပါတယ်ချက်သားဗမာချမ်းမို့လို့ရေရတော့နှစ်ရေရောထည့်ရပါတယ်ဒါကတော့နောက်ဆုံး final လေးရပါပြီချက်သားလေးရပါပြီရှင်စားလို့ရပါပြီဆုံးဖြတ်ကြည့်ပြီးလို့ကျေးဇူးတင်ပါတယ်ရှင်